NASA ကလည်းညနာမှာမိတ်တုံးဖွဲ့တို့တွဲဆုံဆွေးနွေးမှုကနေတဆင့်ဒေါ်လာရင်းမှာအပြောင်းလဲဖြစ်လာနိုင်သလားဆိုတဲ့အပေါ်နိုင်ငံရေးတိုင်ဝမ်ကြားတုံ့တက်လျက်ရှိနေပါတယ်တရုတ်ရဲ့ကြားဝင်စည်းစမ်းမှုဖြင့်မျိုးသားစည်းလုံးညီညွတ်ရေးနဲ့ငြိမ်းချမ်းရေးပေါ်ဆောင်မှုညီနိုင်ရေးကော်မတီ NSPNC နဲ့ညီတော်မမိတ်တုံးဖွဲ့တို့တရုတ်နိုင်ငံကူမင်းမျိုးမှာတိုက်ပွဲတွေရပ်တန့်ရေးတွေးဆဆွေးနွေးခဲ့ကြပါတယ်နိုင်ငံတစ်ခုလုံးနဲ့ပတ်သက်ပြီးဒီငြိမ်းတဲ့အခင်းကျင်းကိုဝိုင်းဝန်းစဉ်းစားစေလိုကြောင်းလက်ရှိလူထုအနေဖြင့်လည်းငြိမ်းချမ်းတဲ့တိုင်းပြည်ကိုလိုလားကြောင်းရခိုင်ဥဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအေးမောင်က CNN သတင်းဌာနကိုပြောပါတယ်ကျွန်တော်ကတော့ညီနိုင်ရေးကိုလက်ခံနေပြအဲ့လိုမြန်မာနိုင်ငံတစ်ခုလုံးနဲ့ပတ်သက်တဲ့ခုနတင်ကြီးရတဲ့ခင်ချင်းကြီးတစ်ခုလုံးကိုအားလုံးစဉ်းစားကြည့်ခြင်းနဲ့အဲ့တော့တရုတ်ရောအိန္ဒိယရောပုံများဒါမျိုးပူပေါင်းကူညီစဉ်းစားပေးစီခြင်းနဲ့ဘလို့တင်ကြီးပြည်ကျန်တဲ့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတစ်ခုအဖြစ်ရှစ်ဆက်သွားကြမှာလေအဲ့တော့လူလာရေးအလွန်85နှစ်ကျော်ကာလတိုင်းသားများရဲ့လက်နက်ကင်ပြည်ပခအားလုံးကိုနော်ဒါချုပ်ငိမ့်နိုင်တဲ့နိုင်ငံရေးအပေးယူတစ်ခုကိုလက်ရှိအဆစ်စီဘက်ကရေးရုံးတော့တို့ကျင်းတိုင်းတန်နေရင်တို့ဖြင့်မြန်မာနိုင်ငံအတွက်ရလက်ကောင်းတစ်ခုထပ်ပေါ်လာနိုင်တာပေါ့လေအဲ့ဒီရလက်ဟာအလွန်တရာမှထူးခြားရင်တို့ဖြင့်တို့ပြည်တော်စုတပ်မတော်ကြီးတစ်ခုဖြစ်လေအတွင်ပြောင်းသွားနိုင်တာပေါ့ဗျာအနာဂတ်မျိုးဆက်တစ်တွေအတွက်တင်းကြီးချမ်းပြီးမှငင်းချမ်းတဲ့ဖွံ့ဖြိုးတဲ့နိုင်ငံအတစ်တစ်ခုကိုတို့ဖြင့်လိုလားတယ်ဆိုတဲ့ဘက်ကပုံများမယ်ဖြစ်ပါလေအဲ့တော့ကြောင့်ဒီကာလဟာစစ်ကိုမုန်းတဲ့ကာလဖြစ်ပေါ်လို့ရစီးရတန်အတန်ချက်ကနေတင်းကြီးအေးချမ်းပြီးမှပြုတ်ပြုတ်တဲ့နိုင်ငံအတစ်တစ်ခုကိုလိုချင်တဲ့လူထုဆန္ဒတစ်ခုပို့ထွန်းလာရင်လို့ဖြင့်အစီအစီပြီးလကောင်းခုနတိုင်းသားလက်နက်ကင်တော်လိုင်းအဖွဲ့အစည်းခေါင်းဆောင်များပြီးလကောင်းအနာဂတ်မျိုးဆက်တွေအတွက်အမွေကောင်းတစ်ခုကိုပေးနိုင်တဲ့ကာလဆိုတာကိုယုံယုံကြည်ကြည်သာတိနိုင်တိုင်ပင်နိုင်ရင်ဆိုရင်ငင်းချမ်းမှုဖြစ်စဉ်အတစ်တစ်ခုခိုင်ခိုင်မာမာပို့ထွန်းလာနိုင်ပါတယ်အဲ့လိုပို့ထွန်းလာရင်ဒုတိယဘက်ကဝမ်ပတ်တာကြိုဆိုကြမှာဗျာပြီးခဲ့တဲ့အောက်တိုဘာ29ရက်မှာညီတော်မမိတ်တုံးဖွဲ့ကတစ်တုံညာနှစ်ခုဆစ်စင်ရေးကိုစတင်ခဲ့ပြီးနောက်ရှမ်းပြည်နယ်မြောက်ပိုင်းမှာမြန်မာတပ်မတော်နဲ့ညီတော်မမိတ်ပူပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲတွေအပြင်းထန်ဖြစ်ပွားလျက်ရှိနေပါတယ်အဲ့ဒီတိုက်ပွဲတွေကြောင့်တရုတ်မြန်မာနယ်စပ်ကုန်တွယ်ရေးရပ်တန့်လျက်ရှိနေတယ်လို့ဒေတာခန့်များစုဟာလည်းဘေးလွရာကိုထွက်ပြေးတိမ်းချောင်လျက်ရှိနေပါတယ်နှစ်ဖက်ဆွေးနွေးမှုကနေတဆင့်တိုက်ပွဲတွေရပ်တန့်သွားပါကတိုက်ပွဲချောင်တွေအတွက်အဆင်ပြေသွားနိုင်တယ်လို့လန်ဒရာတွေပြန်ဆောက်ပေးနိုင်ပါကဂုံတွယ်ရေးအတွက်ပုံမကောင်းမွန်လာမှာဖြစ်တယ်လို့တိုင်းနာလန်နဲ့ကိုက်ကောင်းဆောင်တူဖြစ်သူဘုံမကြီးခိုးကကစီအန်အိုင်သတင်းဌာနကိုပြောပါတယ်ဟုတ်ကဲ့ဒီတိုက်ပွဲရော့ရဖြစ်ဖြစ်ရတာဖြစ်ဖြစ်နော်ဒီရင်ဆိုင်ဟိုဖိပခမဲရတယ်ကျွန်တော်လူထုအခြေခက်အပေပြောက်တက်ပါလားဗျာကျေရည်အစ်ဒီဂျာမတယောက်ကလည်းလမ်းတရားလေးပြန်ဆောက်ပေးမယ်ပြန်လုပ်ပေးမယ်ကျွန်တော်လူတူအပေါ်ရလာရေးစစ်ပြေးစစ်ဆောင်နေတော့လည်းဟိုပါပါနည်းအခြေအနေပြန်ကောင်းနေတာပေါ့မဟုတ်ရင်တော့စီးနေဆောင်နေရတာကြာလာရင်ဒီဆောင်ပေးမှာမလွယ်ဘူးရိတ်ခါတစ်ခုရိုးတယ်တစ်ခုဆေးဝါးတစ်ခုနော်စောစောစီးစီးပြေလေပြေတဲ့ကောင်းဖြစ်ရင်တော့စစ်ပြေးစစ်ဆောင်နေအတွက်အများကြီးအသက်ပါတာပေါ့နော်ဒီဆောင်ကိုဖြတ်ကျော်ဖို့အတွက်အမကြီးတို့နိုင်ငံဝန်တော်ဝန်ပိုးပေါ်သွားတာပေါ့မဟုတ်ရင်တော့ဒီတစ်ဆောင်မှာတော်တော်လေးညောက်ပိုင်းကြည့်သူတွေတော့ထိခိုက်နိုင်တယ်ဗျဘယ်ပခါဆက်သွားရင်ပေါ့ညီနောင်မမိတ်တုံးဖွဲ့ရဲ့စစ်စင်ရစတင်ခဲ့ပြီးနောက်လက်ရှိတလားကျော်ကြာမြင့်လာတဲ့အချိန်ရတန်းနိုင်ရှင်မရှိသေးပဲနှစ်ဖက်တိုက်ပွဲတွေအပြင်းထန်ဖြစ်ပွားလျက်ရှိနေပါတယ်။အဲ့ဒီစစ်စင်ရဟာချမ်းပြည်နယ်မြောက်ပိုင်းမှာတမကပဲကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးနဲ့မန္တလေးတိုင်းဒေသကြီးတို့မှာလည်းဖြစ်ပွားလျက်ရှိနေတယ်လို့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်မှာလည်းမြမတပ်မတော်နဲ့အေအေတို့တိုက်ပွဲတွေဖြစ်ပွားလျက်ရှိနေပါတယ်။2023ခုနှစ်ဒီဇင်ဘာ10ရက်နေ့ကတရုတ်နိုင်ငံကူမင်းမြို့မှာ MNDAA AA TNNA မှာကိုယ်စားလှယ်တွေနဲ့နာဆာကရဲ့ NSPNC မှကိုယ်စားလှယ်တွေတွဲဆုံဆွေးနွေးပြီးနောက်ဒီဇင်ဘာ17ရက်နေ့ကနေ31ရက်နေ့အထိယာယီအပြည့်ရဆဲထားဖို့တဘောတူညီမှုရရှိခဲ့တယ်လို့နှစ်ဖက်ကိုယ်စားလှယ်တွေနဲ့နှိစပ်သူတွေကပြောပါတယ်